အားလုံးပဲမင်္ဂလာပါ Adobe page မှာကြိုဆိုပါရစေကျွန်တော်တော့ရဲသူအောင်ပါဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့မနေ့ကတင်ခဲ့တဲ့အတိုင်းပဲပေါ့နော်ဒီ thumbnail လေးပေါ့နော်ဒီ thumbnail လေးရဲ့ပုံကို Snapseed ထဲမှာဒါကျွန်တော်တို့ဒီဘယ်ဘက်ကပေါ့နော်ဒီပုံ၃ပုံပေါင်းပြီးတော့ဒီညာဘက်ကဒီပုံတစ်ပုံနဲ့ပေါ့နော်ကျွန်တော် Photoshop ထဲမှာဆိုလို့ရှိရင်ဒါ photo manipulation လို့ခေါ်တယ်ဒီလိုမျိုးပုံတွေကိုကျွန်တော်တို့ဒါ Snapseed ထဲမှာ Double exposure ဆိုတဲ့ tool လေးကိုသုံးပြီးတော့ဘယ်လိုမျိုးအသုံးပြုလို့ရလဲဆိုတာကိုကျွန်တော်ဒီနေ့ရှင်းပြပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အတူတူစလိုက်အောင်ဟုတ်ပြီအဲ့တော့ဒီပုံမှာကျွန်တော်စတဲ့အချိန်မှာပေါ့နော်အရင်ဆုံးကျွန်တော်ရှင်းပြမယ်ပေါ့နော်ကျွန်တော်ဒီဘယ်ဘက်ကပုံမှာဆိုလို့ရှိရင်ဒါဒီယောက်ျားမျက်နှာပေါ့နော် man portrait ပုံတစ်ပုံပါမယ်နောက်တစ်ခုကျွန်တော်ဒီမှာဒီဘေးတင်ပေါ့နော်အစာအုပ်နဲ့ပုံတစ်ပုံပါမယ်နောက်တစ်ခုကကျွန်တော်ဒီနေရာမှာပေါ့နော်ကျွန်တော်တို့ကောင်းငင်ပုံတစ်ပုံပါမယ်ဟုတ်ပြီနော်အဲ့လိုပုံ၃ပုံပါမယ်ပြီးရင်ကျွန်တော်နောက်ခံ background ကိုဒါတစ်ခုခုရွေးလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်မှာပုံ၄ပုံရှိနေမယ်နောက်ခံ background ပုံအဖြူအောင်ကျွန်တော်ရွေးထားတယ်ပြီးရင်ကျွန်တော်ဒီပုံ၃ပုံနဲ့စုစုပေါင်းပုံ၄ပုံမှာကျွန်တော်ဒီပေါင်းပြီးတော့ဒီ double exposure ဆိုတဲ့တူနဲ့ဒီညာဘက်ကပေါ့နော်ပုံမျိုးရအောင်လုပ်ပြမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အရင်ဆုံးပုံတစ်ပုံကိုစပြီးတော့ထည့်မယ်ပေါ့နော်ကျွန်တော်ကဘာပုံထည့်မလဲဆိုလို့ရှိရင်ကျွန်တော်အဖြူရောင်ပုံထည့်ဖို့လိုတယ်အဲ့တော့ကျွန်တော်ဒီနောက်ခံ background အဖြူရောင်ကိုဒါ Photoshop ထဲမှာပြုတ်လုပ်ထားရပါတော့ဒီပုံကျွန်တော်ထည့်မယ်ထည့်ပြီးလို့ရှိရင်ကျွန်တော်ကဘယ်ပုံကိုဒုတိယအနေနဲ့ထည့်မှာလဲဆိုလို့ရှိရင်ကျွန်တော် double exposure ဆိုတဲ့ tool ကိုအသုံးပြုပြီးတော့ယောက်ျားမျက်နှာ man portrait ပုံကိုအရင်ဆုံးထည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာပြောချင်တာကဒီဟာချဖြတ်ပြီးတော့ပြောမှာပေါ့နော်လူကြီးမင်းဒီ Snapseed ဆိုတဲ့ mobile application ကိုပေါ့နော်ဒါသိရင်လည်းသိလိမ့်မယ်မသိရင်လည်းမသိဘူးဆိုလို့ရှိရင်လည်းဒါကိစ္စမရှိဘူးဟုတ်ပြီနော်ကျွန်တော်ရဲ့ Facebook page မှာပဲဖြစ်ဖြစ်ဒီ Adobe page YouTube channel မှာပဲဖြစ်ဖြစ်ဒီ Snapseed နဲ့ပတ်သက်တဲ့ဒီ photo editing နဲ့ဆိုင်တဲ့ tools တွေကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်တစ်ခုချင်းစီအသေးစိတ်ရှင်းပြပေးမယ်ဒါ tools တွေကိုအသုံးပြုပုံတွေနဲ့ပတ်သက်ပြီးတော့နော်နောက်တစ်ခုကကြတော့ဒီ tools တွေကိုအသုံးပြုပြီးတော့တကယ် creation ပုံတွေဘယ်လိုမျိုးဖန်တီးရမလဲဆိုတာကိုဒါတက်နောက်တစ်ပိုင်းအနေနဲ့ရှင်းပြပေးမယ်ဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်ဗီဒီယိုတွေကိုတင်ပြီးတော့တင်ပေးသွားမယ်ဒီတော့ကြောင့်မလို့ကျွန်တော်ရဲ့ Facebook page ကိုဒါတင်ကျင်တဲ့ဆိုလို့ရှိရင်အခမဲ့ပေါ့နော်တင်ကျင်တဲ့ဆိုလို့ရှိရင် follow CFAT လုပ်ထားပါနောက်တစ်ခုကကြတော့ကျွန်တော် YouTube channel ကိုလည်း subscribe notify လုပ်ထားပေးပါ Okay အဲ့တော့ကျွန်တော်ဆက်သွားလိုက်ပါနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဝင်မယ်ဆိုလို့ရှိရင်ဒီပုံကျွန်တော်အပေါင်း icon တွေကိုကျွန်တော်နှိပ်လိုက်ပါနော်နှိပ်ပြီးလို့ရှိရင်ကျွန်တော်ယောက်ျားပုံကိုဒါယူလိုက်မှာနော်အဲ့လိုယူပြီးလို့ရှိရင်ကျွန်တော်တချို့အားကိုအကျယ်တဝန်းကြီးတော့ဒါအသေးစိတ်တော့ရှင်းပြမှာမဟုတ်ဘူးကျွန်တော်လုပ်ဆရာရှိတာဟောပဲဒါလုပ်ရင်းနဲ့ပေါ့နော်အမြန်ရှင်းပြပေးသွားမယ် tools တွေကိုကျွန်တော်ရှင်းပြတဲ့ video တွေ tutorial ကြမှာဒါလည်းကျွန်တော်အသေးစိတ်ရှင်းပြပေးမယ်ဟုတ်ပြီနော်ဥပမာဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ double exposure သုံးရင်းနဲ့တခြား tools တွေကိုလည်းကျွန်တော်အသုံးပြုသွားမယ်ဒါပေမဲ့ tools တစ်ခုချင်းစီကိုအသေးစိတ်ရှင်းပြပေးတော့မှာမဟုတ်ဘူးကျွန်တော်ပြောချင်တာဒီနောက်ထပ်လုံမိုးခေါင်းစဉ်တစ်ခုနဲ့ဘယ် tools ကိုဘယ်လိုနေရာမျိုးမှာအသုံးပြုလဲကျွန်တော်တို့ပုံတွေမှာဘယ်လိုမျိုး join ချင်းနဲ့အသုံးပြုလို့ရတယ်ဒီလိုမျိုးဗီဒီယိုတွေမှာသာလည်းကျွန်တော်ရှင်းပြပေးသွားမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဝင်လိုက်မယ်ဆိုလို့ချင်းဒီကောင်ကျွန်တော် opacity တိုးပြီးတော့ကြီးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ default အနေနဲ့ပဲယူထားလိုက်မယ်ဒါဆိုလို့ချင်းကျွန်တော်အဆင်ပြေပေါ့နော်ပြီးရင်သူ့ကိုကျွန်တော်တို့ကဘေးနားကနေရာလေးကိုဖယ်ဖို့လိုတယ်ဒါကိုကျွန်တော် Snapseed ထဲမှာ masking out တယ်လို့ခေါ်တယ်ပေါ့နော်ဒါ Snapseed ထဲမှာ masking out တယ်လို့မခေါ်ဘူးပေါ့နော်ဒါကျွန်တော် Photoshop အသုံးလုံးနဲ့ခေါ်လိုက်တာ Snapseed ထဲမှာဆိုလို့ရှိရင်ဒါ view edit ထဲမှာ brush tool နဲ့တွားချဲ့လို့ရတယ်ဒါဒီကျွန်တော် Photoshop လိုပဲ masking out တဲ့သဘောတရားနဲ့အတူတူပဲအဲ့တော့ကျွန်တော်ဒီအခု effect ကိုပြန်ပြမှာဆိုတဲ့အတွက်ကြောင့်မလို့ဒီဘယ်ဘက်တောင်းကနေရာလေးကိုကျွန်တော်ဒီနှိပ်လိုက်မှာပေါ့နော်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမျက်နှာရဲ့ဘယ်ဘက်ညာဘက်မှာရှိနေတယ်နောက်ခံ background ကိုကျွန်တော်ဖြောင်းဟုတ်ပြီအဲ့လိုမျိုးကျွန်တော်ယူပြီးလို့ရှိရင်ဒီမှာကျွန်တော် light ချဲ့ပေးလိုက်အောင် Okay အဲ့တော့ကျွန်တော်ဒီ zoom ကိုဘယ်လိုဆွဲလိုက်တာလဲဆိုလို့ရှိရင်လက်နဲ့ဖက်နဲ့ထောက်ပြီးဆွဲလိုက်တာပေါ့နော် Okay ကျွန်တော်ဒီမှာ mic နဲ့နည်းနည်းကြက်နေပေါ့နော် zoom ကိုကျွန်တော်ဘယ်လိုဆွဲလိုက်တာလဲဆိုလို့ရှိရင်ဒီမှာလက်နဲ့ဖက်နဲ့ထောက်ပြီးဆွဲလိုက်တာအဲ့တော့လူကြီးမင်းတို့ဒီနေရာမှာအရင်တိကျကြမလို့အရင်တိကျကြနေဆိုလို့ရှိရင် zoom ဆွဲပြီးတော့အသေးစိတ်လုပ်လို့ရတယ်ကျွန်တော်ဒီနေရာမှာဒါတိကျကျရတော့ပြတော့မှာတော့မဟုတ်ဘူးเนาะအဲ့တော့ဒီလိုမျိုးပဲအမြန်ဆွဲပြမယ်ဟုတ်ပြီကျွန်တော်ဒီအချင်းတွေကိုဒါဒီပုံနဲ့ပတ်သက်ပြီးတော့ကျင်းနေသွားပြီเนาะဒီအတွက်ကြောင့်မလို့ကျွန်တော်ဒီမှာသူ overlay နေနဲ့ပြန်ပြောင်းပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်ဖယ်ခဲ့တဲ့အရာကိုကြည့်လို့ရတယ်အဲ့တော့ကျွန်တော်တို့ကျင်းနေပြီဆိုတဲ့အတွက်ကြောင့်မလို့ညာဘက်အောက်တောင်းကအမှန်ချစ်လေးကိုချိလိုက်တယ်ဒါဒီပုံနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ double exposure ကိုတစ်စင်းအနေနဲ့သုံးပြီးပါဘာသုံးတာတော့ကျွန်တော်နောက်ခံ background အဖြူရောင်နဲ့ကျွန်တော်တို့ရဲ့ဒီမှာ before after ကိုကြည့်ကြည့်မယ်နောက်ခံ background အဖြူရောင်နဲ့ဒီ portrait ပုံစံကိုထပ်လိုက်တယ်ဟုတ်ပြီနော်ဒါ Photoshop အသုံးပြုဖို့ရသူဆိုလို့ရှိရင်သိလိမ့်မယ်ဒါ masking out တဲ့သဘောတရားနဲ့တူတူပဲအဲ့တော့ကျွန်တော်နောက်တစ်ပုံထပ်မယ်
ဒီတော့ကြောင့်ကျွန်တော်ဒီမှာ double exposure ထပ်ယူမယ်ဒီမှာကြောက်ကျွန်တော်ဒီဘာကိုယူမှာလဲဆိုလို့ချင်းသူ့ရဲ့မျက်နှာမှာအစာအုပ်ကိုထည့်မယ်ဆိုတဲ့အတွက်ကြောင့်မလို့ဒီအစာအုပ်ပုံကိုကျွန်တော်ယူလိုက်မယ်နော်အဲ့တော့ယူပြီးရင်သူ့ကိုကျွန်တော်တို့ကဒီမျက်နှာမှာကိုလိုတလို့ resizing ပေါ့နော်ကျွန်တော်တို့ composition ချတယ်လို့ခေါ်တယ်နော်ကျွန်တော်အဆင်ပြေတယ်လို့ဒီလိုမျိုးလေးကျွန်တော်ချထားလိုက်နည်းတော့လေး size ကိုထပ်သေးလိုက်မယ်ကျွန်တော်တို့ဒီလိုမျိုးတိုက်အိမ်တွေကိုဟုတ်ပြီကျွန်တော်ဒီချင်းတွေကိုသဘောကျပြီเนาะအဲ့တော့ကျွန်တော် blending mode မှာဘာရွေးမလဲဆိုလို့ရှိရင်ဒီမှာကျွန်တော်ဘာမှမရွေးတော့ဘူး default အနေနဲ့ပဲထားထားလိုက်မယ်ပြီးရင်ကျွန်တော်အမှန်ကြီးချက်ထားလိုက် okay ကျွန်တော်ပြန်ပြီးတော့ဝင်ကြည့်မယ်เนาะဟုတ်ပြီ sorry ကျွန်တော်ဒီထဲမှာမဟုတ်ဘူးဒီထဲမှာကျွန်တော် opacity ကိုဒီလောက်လောက်တိုးလိုက်ဟုတ်ပြီတိုးပြီးရင်ကျွန်တော်ဒီမှာ brush နဲ့ light ချင်ပါเนาะအဲ့လိုမျိုးချဲလို့ရှိရင်ကျွန်တော်တို့ကအဖက်ကိုကျွန်တော်ကပြမှာလား show လုပ်မှာလား hide လုပ်မှာလားဆိုပြီးတော့ကျွန်တော် Photoshop တွေက masking သဘောတရားနိုင်မယ်ဒီ bevel out down icon လေးကိုနှိပ်လို့ရတယ်အခုကျွန်တော်ဒီလိုမျိုးနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ကနောက်ဆုံးထည့်ခဲ့တဲ့အဖက်ကိုပြမှာပေါ့နော်ဟုတ်ပြီနော်ဒါကကျွန်တော်အဖက်ကို show လုပ်မှာ white mask လို့ကျွန်တော်ခေါ်မှာပေါ့နော်ဒီကောင်က hide လုပ်ထားမှာအဲ့တော့ဒီကောင်ဒီ hide လုပ်တာ show လုပ်တာဒါ Photoshop ထဲမှာကျွန်တော်ခဏပြောနေသလိုပဲကျွန်တော်ဘယ်လိုမျိုးပြောင်းပြီးသုံးလို့ရလဲဆိုလို့ရှိရင်ကိုချဲခြင်းတဲ့နေရာအနည်းများပေါ်မူတည်ပြီးတော့ပြတာဖွက်တာကိုသုံးလို့ရတကယ်လို့ပြမယ်ဆိုလို့ရှိရင်ဘယ်ချိန်မှာပြဖို့ကျွန်တော်ဒီ recommend ပေးခြင်းလဲဆိုလို့ရှိရင်ကိုချဲရမယ့်နေရာများတယ်ဆိုလို့ရှိရင်ပြတယ်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်ချဲရမယ့်ချိန်ပို့ပြီးတော့တက်တာသွားတာပေါ့ဟုတ်ပြီနော်အခုကျွန်တော်ဒီမျက်နှာရဲ့တဝက်ထဲမယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ထားခြင်းလို့ထားလို့ရချဲရမယ့်နေရာဒီအတူတူဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့သူ့ကိုကျွန်တော်တို့က high ပဲလုပ်ထားလိုက်မယ်လုပ်ပြီးတော့ကျွန်တော်တို့ light ချဲလိုက်ဟုတ်ပြီအဲ့တော့ကျွန်တော်ဒီတိုင်းချဲလို့မရသေးဘူး double exposure ကို100%ဖြစ်တင်ပေးမယ်တင်ပေးပြီးကျွန်တော် light ချဲလိုက်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာပြန်ဖြောက်မှာပေါ့နော်သူ့ကိုကျွန်တော်တို့ကဒီ line ကိုပေါ့နော်မျက်နှာပုံမှာထပ်နေတဲ့ line ကိုပြန်ဖြောက်ခြင်းတဲ့အတွက်ကြောင့်မလို့အခုလိုမျိုး zone ကိုလက်နှစ်ဖက်နဲ့ဆွဲပြီးတော့ဒီမှာကျွန်တော်တို့ပြန်ဖြောက်တကယ်လို့ကိုက effect ကလေးကို100%မဟုတ်ဘဲနဲ့85% 50ပေါ့နော်တခုခုကျွန်တော်တို့ဒီမှာ light ချဲခြင်းလဲဆိုလို့ရှိရင်ဒီတိုင်းလေးကျွန်တော်ထားပြီးလို့ရတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် line ကြောင်းလေးပြန်ပေါ်သွားပြီအဆင်မပြေဘူးအဲ့တော့သူ့ကိုကျွန်တော်တို့က0အနေနဲ့ပြန်ဖြောက်ပြီးတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်အတိအကျရတော့မချဲတော့ဘူးเนาะဒါဆိုလို့ရှိရင်လူချင်းမင်းတို့တကယ်သဘောပေါက်မှနဲ့တွေ့ကျွန်တော်ဒါပေမဲ့ဒီညာဘက်ကတိန်နေမှာလဲကျွန်တော်ဒီဖြောက်စေခြင်းတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့ဇုံဆွဲပြီးတော့ဟုတ်ပြီဇုံဆွဲပြီးတော့လက်နှစ်ဖက်နဲ့ဇုံဆွဲပြီးတော့ကျွန်တော်တို့ဒီလိုမျိုးလိုက်ချဲလိုက်မှာနော်ဟုတ်ပြီတကယ်လို့ကျွန်တော်တို့ကဇုံကိုပြန်ပြီးတော့အတဲတိုင်းမြင်စေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်အောက်တောင်းမှာပေါ့နော်အခုကျွန်တော်မြင်နေရဒီ၄တောင်းပုံစံလေးကိုသူ့ကိုကျွန်တော် navigator preview လို့ကျွန်တော်တို့နာမည်ပေးထားတယ်ကျွန်တော်တို့ရောက်နေတဲ့နေရာကိုအမြန်ပြပါနော်သူ့ထဲမှာလည်းကျွန်တော်တို့ကရွှေ့ပြီးတော့လည်းတွားလို့ရတယ်ပြီးရင်ကျွန်တော်တို့ကသူ့ထဲမှာကျွန်တော်တို့ဒီလိုမျိုးရွှေ့ပြီးမတွားခြင်းကိုဆိုလို့ရှိရင်ပုံကိုလက်နှစ်ဖက်နဲ့ထောက်ပြီးတော့ဒီလိုမျိုးလက်နှစ်ဖက်နဲ့ပဲအပေါ်အောင်ဆွဲပြီးတော့လည်းတွားလို့ရတယ်ဒါအတူတူပဲဟုတ်ပြီနော်ဒါကျွန်တော် zoom in zoom out နဲ့ပတ်သက်ပြီးပြောပြတာတကယ်လို့ကိုကကြိုက်သွားပြီဆိုလို့ရှိရင်ဒီဘယ်ဘက် outdoor မှာရှိနေ preview လေးကိုနှစ်ချက်ထောက်ပြီးတော့ဒါဟို zoom out ပြန်လုပ်လိုက်လို့ရပါတော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံကိုကြိုက်သွားပြီနော်ကြိုက်သွားတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ကအမှန်ကြီးချစ်လိုက်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ပုံကိုဘယ်လိုမျိုးရလဲဆိုလို့ရှိရင်ဒီမှာဒီလိုအနေထားမျိုးရသွားပြီနော်အဲ့တော့ကျွန်တော်တို့နောက်ခံ background အဖြူပေါ်မှာမျက်နှာပုံကိုတင်ခဲ့တယ်တင်ပြီးတော့ဒီ type ပုံတင်ခဲ့ပါတော့နောက်တစ်ခုကျွန်တော်တို့ဘာတင်မလဲဆိုလို့ရှိရင်ဘာမှမတင်သေးဘူးသူ့ကိုကျွန်တော်တို့ rotate လုပ်ပေးဖို့လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ rotate 2ကိုယူလိုက်မယ်သူက rotate 2ကိုယူလိုက်တဲ့အချိန်မှာပဲ auto adjust ကလုပ်ပေးပြီးသားပေါ့နော်အဲ့တော့သူ့ကိုကျွန်တော်ဒီမှာကြိုက်တယ်လို့ကို creation လုပ်ချင်တယ်လို့ပေါ့နော်ထားလို့ရတယ်ဒီမှာတော့ကျွန်တော်ဒီတိုင်းပဲထားမယ်တကယ်လို့ကိုက flip horizontal ပေါ့နော် horizontal မြင်းကိုကျွန်တော်ဟိုဘက်ဒီဘက်ထားမယ်ဆိုလို့ရှိရင်ဒီမှာကိုအဆင်ပြေလို့ထားလို့ရတယ်အဲ့တော့ကျွန်တော်ဒီပုံစံအတိုင်းလေးထားလိုက်မှာပေါ့နော်ထားပြီးကျွန်တော်ကြိုက်ပြီဆိုတဲ့အတွက်ကြောင့်မလို့အမှန်ကြီးချစ်လိုက်မယ်ချစ်ပြီးကျွန်တော်နောက်ကဒီ background မှာပေါ့နော်ဒီလိုမျိုး galaxy လို့ပုံစံလေးတစ်ပုံကျွန်တော် download လုပ်ထားသေးတယ်ဒီကောင်လေးကျွန်တော်အစားထိုးမယ်အဲ့တော့သူ့ကိုလည်းကျွန်တော်ကဘလို့အစားထိုးရမှာတော့ double exposure ကိုပဲယူပြီးတော့အစားထိုးရမှာပေါ့ဟုတ်ပြီနော်ဒါလွယ်လွယ်လေးပဲအဲ့တော့ဒီပုံလေး okay အဲ့တော့ဒီပုံလေးကိုကျွန်တော်က opacity slider bar လေးကိုတိုးပြီးတော့နည်းနည်းလေး short ထားမယ်မြင်ရအောင်လို့နော်အဲ့တော့ blending mode မှာလည်းကျွန်တော်ဘာမှမပြောင်းတော့ဒီ blending mode တွေက
သူ့အလုပ်လုပ်ပုံနေတာ Photoshop ရဲ့ blending မှုအလုပ်လုပ်ပုံနဲ့အတူတူပဲကျွန်တော် Snapseed ကိုဒီ photo editing နဲ့ပတ်သက်ပြီးတော့ဗောနော်ဒီ mobile နဲ့မှာအကြိုက်ဆုံးလို့ပြောလို့ရတယ်ဘာဖြစ်လို့ဆိုတော့သူဒီ Photoshop အသေးစားလေးလောက်ကို powerful အရင်ဖြစ်တဲ့အတွက်ကြောင့်မလို့เนาะဒီ mobile ဆိုတော့တေးသေးလေးထဲမှာ Photoshop လို့ပဲသူဒီတွားလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာသူ့ကိုနေရာပေါ့နော် composition ပြန်ချမယ်ဆိုတော့ကျွန်တော်ဒီဘယ်လိုပုံစံမျိုးကြိုက်လဲဆိုလို့ရှိရင်ဒီကောင်းအောင်ကျွန်တော်အပေါ်လေးတင်ပေးတာကြိုက်တယ်ဟုတ်ပြီကျွန်တော်သဘောကျသွားပြီဆိုတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော် opacity ကိုပြန်တင်မယ်တင်ပြီးလို့ရှိရင်အမှန်ချစ်ပေးလိုက်မယ်ချစ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒါ view တစ်ထည့်သွားပြီးတော့ဒီ double exposure ကိုကျွန်တော်တို့ဒါလိုက်ပြီးတော့ဖြည့်ဖို့လိုတယ်ပေါ့နော်အဲ့တော့ double exposure ကိုကျွန်တော်တို့တရားတင်လိုက်မယ်တင်ပြီးရင်အပေါ်မှာဒီမို့ကျွန်တော်လိုက်ချဲလိုက်ပြီးကျွန်တော်ဒီအောင်မှာလည်းလိုက်ချဲလိုက်အဲ့တော့တေချာချဲရမယ့်နေရာတွေကိုကျွန်တော် zoom ဆွဲပြီးတော့လိုက်ချဲမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်ဒီအရင်တိကျခြင်းမှာတိကျလိမ့်မယ်ပေါ့နော်လူကြီးမင်းတို့ကကိုယ့်ရဲ့ပုံတွေကိုစိတ်ကူးရှိလို့ပြင်ခြင်းတယ်ဆိုလို့ရှိရင်တော့ဒါတေချာလေးကိုယ့်ပုံကိုလုပ်ပေးပါโอเคဟုတ်ပြီကျွန်တော်ဒီချင်းလေးကိုသဘောကျသွားပြီပေါ့နော်ကြာသွားပြီဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီညာဘက်အောက်ထောင်းကအမှန်ချင်းလေးကိုနှိပ်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီ before နဲ့ after ကိုပြန်ကြည့်မယ်ဆိုလို့ဘာမှမရှိတဲ့ဒီအဖြူအောင်ပုံကြီးကနေပြီးတော့တစ်စင်ကျွန်တော်တို့ဒီမျက်နှာပုံထည့်ခဲ့တယ်ထည့်ပြီးတော့ဒီအစာအုပ်ကိုထည့်တယ်ပြီးတော့ကျွန်တော် rotate လုပ်တယ်လုပ်ပြီးတော့ဒီ sky ပုံစံကိုထည့်တယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဘာလုပ်လို့ရတယ်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့နည်းနည်းပါးပါးဒီ slider bar လေးတွေကိုကစားကြည့်အောင်เนาะအဲ့တော့သူ့ထဲမှာဘာ effect တွေရှိသေးလဲဆိုလို့ရှိရင်ကျွန်တော်ဒီမှာတခြားဒီမှာ preset တွေရှိအောင်เนาะခုဆိုလို့ရှိရင်ကျွန်တော်ဒီမှာ drama မှာ deck 1 ထည့်မှာလားဒီမှာဒါဆိုလို့ရှိရင်တော်တော်ကောင်းပါပြီเนาะအဲ့တော့ deck 2 ထည့်မှာလားဒီမှာလာပြီးထည့်လို့ရတယ်အဲ့တော့ filter strength ကိုကျွန်တော်ဒီမှာ100ထားမှာလားပြီးရင် saturation ကိုဒီမှာများမှာလား short မှာလားအမျိုးမျိုးကစားလို့ရတယ် okay အဲ့တော့ကျွန်တော်ဒီကောင်လေးကိုသဘောကျတယ်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့ဒီ creation ပုံမှာဒီ chunk image လေးကိုပေါ့နော်နည်းနည်းပါးပါးလေးလာကစားအောင် contrast တိုးမှာလား short မှာလားပြီးရင်ကျွန်တော် saturation ကိုကျွန်တော်တိတ်ပြီးတော့မကစားတော့ဘူးเนาะကျွန်တော် ambience ကိုကစားရပိုကောင်းအဲ့တော့ ambience ကိုဒီမှာကြောက်ကျွန်တော်နည်းနည်း short လိုက်မယ် short ပြီးရင် highlight ကိုမတိုးထားလိုက်မယ်အဲ့တော့သူ့ကိုဒီ effect တွေကိုကျွန်တော်တို့က reset ချပေးခြင်းလို့ရှိရင်ဒီပေါ်မှာကျွန်တော်နှစ်ချက်နှိပ်လိုက် double click ခောက်လိုက်ပါเนาะဒါဆိုလို့ရှိရင် reset ချသွားလိမ့်မယ်ပြီးရင်ကျွန်တော် shadow 1ဟုတ်ပြီကျွန်တော်1လေးကိုနည်းနည်းတော့မှာပေါ့เนาะ okay အဲ့တော့ကျွန်တော်ကြိုက်ပြီအမြန်အနေနဲ့တုံးလိုက်တာပေါ့เนาะဒီကောင်ကိုကျွန်တော်သဘောကျပြီပြီးရင်နောက်တစ်ခုကျွန်တော်ဘာထည့်စေခြင်းလဲဆိုလို့ဒီမှာကျွန်တော် grungy effect တွေလာပြီးထည့်လို့ရတယ်စာရွက် effect တွေပေါ့เนาะ texture strong ကိုတိုးမှမြင်ရအဲ့တော့ texture strong ကိုတိုးပေးလိုက်လို့ရှိရင်ဒီမှာကျွန်တော်စာရွက် effect တွေလိုပုံစံမျိုးမြင်ရတယ်အဲ့တော့ကျွန်တော်ဒီမှာထည့်အောင်မလားဆိုလို့ရှိရင်မထည့်တော့ပုံပြက်စီးသွားမှာဆိုတော့ဒီတိုင်းလေးပဲကျွန်တော်အဆင်ပြေတယ်နောက်တစ်ခုက sorry ကျွန်တော်နောက်တစ်ခုကကျွန်တော်ဒီမှာ fixing effect လေးထည့်ကြည့်အောင်เนาะအဲ့တော့ကျွန်တော်ဒီမှာလက်တစ်ဖက်ထောက်ပြီးတော့ဝင်မယ်ဆိုလို့ရှိရင်ဒါ Snapseed အသုံးပြုဖို့ပဲသူဆိုလို့ရှိရင်တော့တည်အောင်เนาะကျွန်တော်ဒီလိုမျိုး adjustment လုပ်လို့ရတယ်နေရာလေးတွေကိုရှောက်သွားနိုင်မယ်အခုကျွန်တော်ဝင်ထားတဲ့ outer brightness ပေါ့နော်အပြင်ဘက်ကနေပြီးကျွန်တော် bigness ထည့်မယ်ဆိုတော့ကျွန်တော်ဒီလောက်လေးထည့်လိုက်မယ်ပြီးရင်နောက်တစ်ခုက inner brightness ကကြောင့်နည်းနည်းလေးတိုးလိုက်ဟုတ်ပြီအဲ့တော့သူ့ရဲ့ before နဲ့ after ကိုအခုလို့ကျွန်တော်ကြည့်မယ်ကြည့်ပြီးရင်ကျွန်တော်နောက်တစ်ခုကကြတော့ frame ထဲအဲ့တော့ frame ထဲမှာလည်းကိုယ်စင်ပြမဲ့ frame ပေါ့နော်ကျွန်တော် creation photo ဖြစ်တဲ့အတွက်ကြောင့်မလို့ဘာမှ rule မရှိဘူးစီမင်းစည်းကမ်းလည်းမရှိဘူးကိုကြိုက်တယ်လို့ထည့်လို့ရတယ်အဲ့တော့ကျွန်တော်တစ်ခုခုပေါ့နော်ဟုတ်ပြီကျွန်တော်ဒီကောင်ကိုပဲထားလိုက်မယ်နောက်တစ်ခုကကြောင့်ကျွန်တော်ဒီမှာ text တွေထည့်မယ်ဆိုလို့ရှင်လည်းလာထည့်လို့ရတယ်ဟုတ်ပြီနော်ကိုထည့်ခြင်းတဲ့စာကိုဒီမှာကျွန်တော် double click ခောက်ပြီးတော့လာထည့်လို့ရတယ်โอเคအဲ့တော့ကျွန်တော်ဒီမှာထည့်လို့မထည့်ပြတော့ဘူးနော်ဟုတ်ပြီအဲ့တော့အားလုံးပဲဒီနေ့ Snapseed ထဲမှာဒါ double exposure ဆိုတဲ့ tool ကိုသုံးပြီးတော့အခုလိုမျိုး creation ပုံတွေကိုဘယ်လိုဖန်တီးရမလဲဆိုတော့ဒီနေ့ knowledge sharing video ကတော့ဒီလောက်ပါပဲအဲ့တော့လူချင်းမင်းတို့တကယ်ချင်းတို့ဒါကြိုက်နေတတ်မယ်လို့ထင်တယ်ပေါ့နော်တခုခုလည်းဟို knowledge နဲ့ပတ်သက်ပြီးတော့ဘိုးတူတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒါသိသွားမယ်လို့ထင်တယ်အဲ့တော့လူချင်းမင်းတို့တကယ်ချင်းတို့ကျွန်တော်အားပေးတယ်ထပ်ပြီးတော့ဒီလို creation ပုံတွေကိုထပ်ကြည့်ကျင်တယ်ဒါမှမဟုတ်နောက်ထပ် Adobe နဲ့ပတ်သက်တဲ့ software တွေကိုလည်းဒါဘိုးတူတာအနေနဲ့
အခမဲ့သင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုလေးကို like and share လုပ်ပေးတော့ပါနောက်တစ်ခုကကျွန်တော် YouTube channel လေးကိုလည်း subscribe notify လုပ်ထားပေးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ YouTube channel မှာဒါ download link နဲ့တင်ပေးတယ်လို့ပေါ့နော်တကယ်လို့ကျွန်တော်အဆင်ပြေရဆိုလို့ရှိရင်လည်းဒီ Snapseed ဒီ application ကိုဒါ YouTube channel ရဲ့ video ရဲ့အောက်မှာ description ထဲမှာပေါ့နော်ဒါ download link ထည့်ပေးထားပါမယ် okay အဲ့တော့အားလုံးပဲဒီ Snapseed photo editing ကိုအသုံးပြုပြီးတော့ creation ပုံတွေဖန်တီးနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်တကယ်တမ်းဖန်တီးနိုင်ပါစေပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ application တွေဒါ mobile phone ထဲမှာပေါ့နော်ဒါတော်တော်ကြီးကို powerful ဖြစ်တဲ့ application တစ်ခုဖြစ်လို့ပါဟုတ်ပြီနော် okay အဲ့တော့အားလုံးပဲအဆင်ပြေပါစေနောက်ထပ် video မှာထပ်တွေ့မယ် good luck see you